အားလုံးပဲမင်္ဂလာပါခင်ဗျာ။ Horror Themes မြန်မာ Channel ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်။ကျွန်တော်နာမည်ကျော်ကျော်ပါ။ကျွန်တော်တို့ Channel ကနေပြီးတော့တရေပီတာနဲ့တဲထိတ်ရင်ဘူးလျှို့ဝဆန်းခြင်းအတန်းထွက်ဇာတ်လမ်းကောင်းလေးများကိုပုံမှန်ပြင်ဆက်ပေးလေရှိပါတယ်ခင်ဗျာ။ကျွန်တော်ရဲ့ Channel ကို Subscribe နှိပ်ပြီးတော့အားပေးခဲ့ကြပါအောင်နော်။ပရိသတ်များအတွက်ဒီနေ့တင်ဆက်ပေးမယ့်ဇာတ်လမ်းကတော့ Sherlock Holmes နဲ့ဒုက္ခသည်ညီအစ်မနှစ်ဦးဆိုတဲ့ဘာသာပြန်စုံတော့ဇာတ်လမ်းလေးပဲဖြစ်ပါတယ်ခင်ဗျာဒီဇာတ်လမ်းလေးကတော့ The Speckled Band ဆိုတဲ့ Sherlock Holmes TV ဇာတ်လမ်းတွဲလေးကိုဘာသာပြန်ပြီးတင်ဆက်ပေးထားခြင်းဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဇာတ်လမ်းလေးကိုစတင်လိုက်ရအောင်နော်တရက်မှာတော့ Reading မြို့စုံကဥယျာဉ်ခြံတစ်ခုထဲကနေ73နှစ်အရွယ်လူငယ်လေးတစ်ယောက်ပြေးထွက်လာပါတယ်သူ့နောက်ကနေလဲချမ်ပိုင်ရှင်ကထက်ချက်မကွာလိုက်လာပါတယ်လူငယ်လေးဟာဥယျာဉ်ခြံရဲ့မနီးမဝေးက Stoke Moran ဆိုတဲ့အဆောက်အဦးဟောင်းကြီးစီကိုအရောက်ပြေးနေပါတယ်လူငယ်လေးနဲ့တကွာအနောက်ကပါလာတဲ့ချမ်ပိုင်ရှင်ကို Stonemaner အိမ်ဦးဟောင်းကြီးရဲ့ပိုင်ရှင် Anthony ဆိုတဲ့အဖိုးကြီးကကြည့်နေပါတယ်လူငယ်လေးကအဖိုးကြီး Anthony ရဲ့အနောက်ကိုဝင်ပုံရင်ကြောက်လန့်လို့နေပါတယ်နောက်ကလိုက်လာတဲ့ဥယျာဉ်ချမ်ပိုင်ရှင်ကလည်း Anthony ရှေ့မှာရက်ပြီးတော့ခိတအမောဖြေပါတယ်ပြီးမှသူကစကားပြောပါတယ်ခင်ဗျားလူတွေကိုပြောထားဗျကျုပ်ချန်နဲ့အသီးနှံတွေဝင်ဝင်ခိုးနေတာကြပြီကျုပ်ကခင်ဗျားကိုအားနာလို့ခုကျုပ်ရှိမှခင်ဗျားဆုံးမပေးစမ်းပါမစ္စတာအန်တိုနီချန်ပိုင်ရှင်ကပြောတော့အန်တိုနီဆိုတဲ့အဖိုးကြီးကကြောက်နေတဲ့လူငယ်လေးကိုပခုံးဖက်ပြီးချန်ပိုင်ရှင်ကိုပြန်ပြောပါတယ်ခလေးပဲလေဘာသိမှလဲခွင့်လွှတ်လိုက်ပေါ့ဒီလိုဆိုတော့ချန်ပိုင်ရှင်ကမဟုတ်ဘူးလေမစ္စတာအန်တိုနီခုတခါခလေးဆိုပေမဲ့အရင်အခေါက်တည်းကလူကြီးတွေဝင်ခိုးတယ်ခင်ဗျားမိတ်ဆွေဂျစ်စီတွေကိုခင်ဗျားဘလို့အေးပေးပေးကျုပ်ချန်နဲ့အမဲဝင်ခိုးနေတာတော့ခင်ဗျားဒီတိုင်းကြည့်နေလို့မရဘူးနော်ချန်ပိုင်ရှင်ကဒီလိုပြောတော့မစ္စတာအန်တိုနီကအဲ့တော့ခင်ဗျားကဘာလုပ်ချင်လို့လဲထို့သူပြန်မေးပါတယ်ဒီလိုပြန်မေးတဲ့အတွက်ချန်ပိုင်ရှင်လည်းအံ့ဩပြီးတော့ဒေါသထွက်သွားပါတယ်ပြီးတော့အန်တိုနီကဆက်ပြီးပြောတယ်ခုခင်ဗျားရက်နေတာကျုပ်ပိုင်နဲ့စတုတ်မိုရန်ချန်ထဲမှာနော်ကျုပ်ချန်ထဲကနေမြန်မြန်ထွက်သွားမဟုတ်ရင်ကျုပ်အဆိုးမဆိုးနဲ့ဒီတော့စောစောကချန်ပိုင်ရှင်လဲမစ္စတာအန်တိုနီကိုဆက်ဆုပ်စွာကြည့်ပြီးလှည့်ထွက်သွားပါတယ်ဒီမြင်ကွင်းကိုစတုတ်မိုရန်ဆန်အင်ရဲ့ပရင်းပေါက်တနေရာကနေမိန်းကလေးတယောက်ကစိတ်ပြက်အားလျော့စွာကြည့်နေပါတယ်သူမကတော့လူစီဆိုတဲ့မိန်းကလေးပါပဲချန်ထဲမှာကတခြားဥယျာဉ်ပိုင်ရှင်တယောက်နဲ့စကားများနေတာဟာသူမရဲ့ပထွေမစ္စတာအန်တိုနီဖြစ်ပါတယ်မစ္စတာအန်တိုနီကအင်ဂျီယာမဲ့တဲ့ဂျစ်စီတချို့ကိုအော်ယူဆောင်ရှောက်ထားပြီးတော့တပည့်တွေအဖြစ်လက်သက်မွေးထားတဲ့သူဖြစ်ပါတယ်။အနီးနားပတ်ဝန်းကျင်နဲ့မိတ်ဆွေတွေအားလုံးအပေါ်မချေမငန်ဆက်ဆံလေးရှိတဲ့အန်တိုနီကဂျစ်စီတွေအပေါ်မှာတော့အထူးခင်မင်ပြီးမျက်နှာသာပေးပါတယ်။လူစီကဒီမြင်ကွင်းကိုကြည့်ရင်လည်းသူမရဲ့အတိတ်ကိုပြန်တွေးနေပါတယ်။သူမရဲ့ဖခင်ကဝတ်လုံတော်ရတဦးဖြစ်ပြီးတော့ဖခင်ကွယ်လွန်ပြီးနှစ်တော်ကြာမှမိခင်ဖြစ်သူဟာအန်တိုနီဆိုတဲ့ဆရာဝန်နဲ့လက်ထပ်ခဲ့ပါတယ်။အဲ့ဒီအချိန်ကသူမက12နှစ်ဖြစ်ပြီးမြမဖြစ်တဲ့ဂျူလီက10နှစ်ဖြစ်ပါတယ်မစ္စတာအန်တိုနီကဆရာဝန်တယောက်ဖြစ်ပါတယ်ဒါပေမဲ့ယုံရင်ကြမ်းတမ်းတဲ့ဇယိုက်ရှိတာမို့ပြဿနာပေါင်း 16,000 နဲ့လန်ဒန်ဆေးရုံကနေအလုပ်ထုတ်ခံခဲ့ရပါတယ်ဒီလိုအလုပ်ထုတ်ခံရပြီးတဲ့နောက်တော့ရီဒင်းမှာရှိတဲ့ယခုနေထိုင်တဲ့စတုတ်မိုရန်ဆန်အိမ်မှာဆေးကုသခဲ့ပါသေးတယ်အဲ့ဒီကာလအတွင်းမှာလူစီရိုမိခင်နဲ့အကြောင်းပါခဲ့ပါတယ်နောက်တော့လည်းအန်တိုနီဟာဆေးကုသတဲ့အလုပ်ကိုဆက်မလုပ်တော့ဘဲတရိတ်ဆန်နေမွေးပြီးသူ့တည်တနာအလုပ်ပဲဆက်ပြီးလုပ်ဖြစ်ပါတယ်လူစီတို့ညီအစ်မနဲ့သူတို့မိခင်ဟာမစ္စတာအန်တိုနီပိုင်ဆိုင်တဲ့စတုတ်မိုရန်ဆန်အိမ်ကြီးထဲမှာနေထိုင်ခဲ့ကြပြီးသူတို့ဖခင်မတည်ခင်ကထားခဲ့တဲ့အိမ်နှလုံးနဲ့ငွေပေါင်5,000ကိုမိခင်ဖြစ်သူကအန်တိုနီစီဝါကွက်အပ်ခဲ့ပါတယ်သူတို့ညီအစ်မမင်္ဂလာဆောင်တဲ့အခါမှာတယောက်ကိုအိမ်တစ်လုံးနဲ့ပေါင်ငွေ1,000ပေးဖို့အန်တိုနီကဂရိခံခဲ့ပြီးတော့အမွေထိန်ခဲ့ပါတယ်အိမ်နှလုံးကိုတော့အငှားချထားပြီးရတဲ့ငွေလေးနဲ့သူမတို့စားတောက်နေကြခြင်းဖြစ်ပါတယ်။လူစီရဲ့အသက်18မှာသူမတို့ရဲ့မိခင်ဟာယထားမှောက်ပြီးတော့ကွယ်လွန်သွားခဲ့ပါတယ်။နောက်ပိုင်းသူတို့ညီမ2ယောက်နဲ့ပထွေးဖြစ်သူအန်တိုနီတို့အတူနေထိုင်ခဲ့ကြပြီးလွန်ခဲ့တဲ့2နှစ်ကမှသူမရဲ့ညီမဖြစ်တဲ့ဂျူလီလည်းအမှတ်မထင်ပဲရုတ်တရက်ကွယ်လွန်သွားခဲ့ပါတယ်။ငကူကမှအကျဉ်းသားတရားကင်းမဲ့တဲ့မစ္စတာအန်တိုနီနဲ့နေရတဲ့လူစီအဖို့တော့ညီမဖြစ်တဲ့ဂျူလီကွယ်လွန်ပြီးနောက်မှာဒီအိမ်ကြီးမှာရှိသမျှအရာရာကသူမအတွက်တော့ငရဲခန့်လို့ဖြစ်လာပါတော့တယ်ဂျူလီကွယ်လွန်တဲ့ညမတိုင်ခင်တရက်နှစ်ရက်ကဂျူလီဟာ
ညတကောင်ဆိုရင်လေချုံတန်ကိုကြားရတယ်ဆိုပြီးလူစီကိုလာပြောလေးရှိပါတယ်အမှတ်တမဲ့နေခဲ့ကြပါမယ်လေတညမှာဂျူလီဟာသူမအခန်းကနေအလံတကြားအော်နေတဲ့အတွက်လူစီလက်အခန်းပြင်ကိုအမြန်ထွက်ကြည့်ပါတယ်ဂျူလီဟာအထိတ်တလန့်နဲ့အခန်းပြင်ကိုထွက်လာပြီးတော့တက်တလို့ဖြစ်နေပါတယ်ပြီးတော့ဘလုံးပထွေးတွေပြောပြီးလူစီရဲ့လက်ပေါ်မှာပဲအသက်ထွက်သွားခဲ့ပါတယ်ဂျူလီတည်ဆုံးချိန်ဟာသူမနဲ့သူမရဲ့ချစ်သူတို့မင်္ဂလာဆောင်မှုတလခန့်အလိုမှာဖြစ်ပါတယ်အန်တိုနီကဂျူလီတို့ဇုံတွဲကိုကြည်ကြည်နက်နက်သဘောတူတာမူဂျူလီနဲ့သူမရဲ့ချစ်သူဟာမင်္ဂလာပွဲအတွက်ပြင်ဆင်နေတုန်းမထင်မှတ်ပဲဂျူလီကရုတ်တရက်ကွယ်လွန်သွားခဲ့ရပါတယ်ရဲတွေကတော့ဂျူလီတေဆုံးတာကိုတန်တရားဖြစ်တဲ့အတွက်ကြောင့်အိမ်တစ်ခုလုံးနဲ့ဂျူလီရဲ့အခန်းကိုပိုက်စိတ်တိုက်ရှာဖွေပေမဲ့မတင်ငါဘွယ်တစုံတစ်ခုမတွေ့ရလို့အချိန်တော်တော်ကြာမှစုံစမ်းစစ်ဆေးမှုကိုရပ်တန့်လိုက်ပါတယ်ဂျူလီရဲ့အိတ်ခန်းကိုလည်းအတွင်းကမင်းတုံချတာရင်တစ်ခုခုနဲ့တစုံတစ်ယောက်ဝင်လာဖို့ကလုံးဝမဖြစ်နိုင်ပါဘူးအထက်ကပရင်းပေါက်ကလည်းမင်းတုံချတာပါတယ်အိတ်ခန်းတကားကိုလည်းဂျူလီကပဲမင်းတို့ဖြုတ်ပြီးထွက်လာခဲ့ခြင်းဖြစ်ပါတယ်။ဒါကြောင့်ဂျူလီတေဆုံးရတာဟာအကြောက်လွန်ပြီးနှလုံးရဲ့တေဆုံးတယ်လို့ဆရာဝန်ကမှတ်ချက်ပေးပါတယ်။အန်တိုနီကိုရိုင်းလည်းဆရာဝန်တယောက်မို့သူလည်းထိုအတိုင်းပဲမှတ်ချက်ပေးပါတယ်။ဂျူလီမရှိတော့တဲ့နောက်လူစီဟာအလွန်အမဲအထီးကျန်ပြီးအားကိုးရမဲ့တယ်လို့ဖြစ်ခဲ့ရပါတယ်။ထမင်းကျက်မစ္စတာနော်တန်ဆိုတဲ့သူရှိပေမဲ့လည်းငကူကညီမနှစ်ယောက်တည်းတင်းကျုံလို့ရတဲ့အလုပ်တွေအားလုံးကိုယခုတော့လူစီတယောက်ပဲဒိုင်ခံလောက်ခံရပါတော့တယ်။နောက်တော့လူစီမှလည်းအเจ้าနေဘက်တငယ်ချင်းကနေချစ်သူဖြစ်လာတဲ့ Brian ဆိုတဲ့ချစ်သူရှိနေခဲ့ပါပြီ။လူစီဟာပထွေးဖြစ်သူနဲ့ဒီအိမ်ကြီးကိုစွန့်ခွာပြီးထွက်သွားဖို့စိတ်အားထက်သန်နေပါတယ်။လူစီရဲ့ချစ်သူ Brian နဲ့လူစီဟာမင်္ဂလာဆောင်ဖို့အတွက်ပထွေးဖြစ်တဲ့ Anthony ကိုခွင်တောင်းတော့ Anthony ကကြည်ကြည်နက်နက်ပဲလက်ခံပါတယ်။ဒါကြောင့်လည်းလူစီဟာသူမတို့မင်္ဂလာပွဲအတွက်စတင်ပြီးပြင်ဆင်နေပြီဖြစ်ပါတယ်။ချန်နဲကပထွေးဖြစ်သူနဲ့ဂျစ်ဆီတွေကိုလှမ်းကြည့်ရင်လူစီဟာတက်ပြင်းချပြီးတော့ကတင်ပေါ်လှဲအိတ်လိုက်ပါတယ်။မစ္စတာအန်တိုနီကဘာလို့များဂျစ်ဆီလူမျိုးတွေကိုချန်နဲမှာခေါ်ယူစောင့်ရှောက်ထားပြီးအရန်ကိုပလဲနံပါတ်တင့်နေတာဘာကြောင့်များလဲလို့တွေးမရအောင်ဖြစ်နေပါတယ်။ဆရာဝန်တယောက်ဖြစ်ပြီးတော့ဆေးမကုပဲတော်တွင်တရိစံတချို့ကိုချန်နဲမှာရင်ပအောင်မွေးနေတယ်။ပထွေးဖြစ်သူအန်တိုနီကိုသူမရဲ့စိတ်ထဲကလည်းကြောက်ရွံ့နေမိပါတယ်။ဒါပေမဲ့လက်ထပ်ပြီးရင်တော့ပထွေးနဲ့လည်းဝေးပြီဆိုပြီးသူမဟာအနေငယ်တော့စိတ်သက်သာရာရသွားခဲ့ပါတယ်။ထိုညနေတော့အန်တိုနီကလူစီကိုခေါ်ပြီးပြောပါတယ်။လူစီရေမင်းရဲ့အိတ်ခန်းနေရန်ကပြင်ရမယ်။ဒီညကစပြီးဂျူလီနေခဲ့တဲ့အခန်းမှာပြောင်းအိတ်ရမယ်။အိုးကျမအိတ်ခန်းနေရန်ကဘာများဖြစ်နေလို့လဲအဖေရဲ့။လူစီကထိုးသွပြန်ပြီးပါတယ်။ဒါပေမဲ့အန်တိုနီကခဏနေပစ္စည်းတွေရွှေ့တော့ဒီညကစပြီးဂျူလီခန်းကိုပြောင်းအိတ်ဒီလိုယတိပြက်ပြောပြီးထွက်သွားခဲ့ပါတယ်ဒီတော့လူစီလဲဘာမှမတတ်နိုင်ရှာပါဘူးအန်တိုနီဟာသူမတို့အပေါ်ဩဇာညောင်းတော့လဲသူမရဲ့ပစ္စည်းတချို့ကိုကွဲလွန်သူညီမရဲ့အိတ်ခန်းကိုပြောင်းမှုပြင်ရပါတယ်အဲ့ဒီညတော့ဂျူလီအိတ်ခန်းမှာနေတော့ညီမဖြစ်သူကိုအယံမဲ့တတိယမိနေပါတယ်ပြီးတော့လဲညီမဖြစ်သူဂျူလီမဆုံးခင်ကသူမကိုခဏခဏပြောလေးရှိတယ်ညတကောင်အချိန်လေးချွန်တန်ကြားရတာကိုတတိယပြီးအနှဲငယ်ထိတ်လန့်သွားပါတယ်ဒီညအဖို့ကမအိပ်ပျော်နိုင်ပဲအိပ်ရတဲ့တလူလူတလိမ့်လိမ့်နဲ့ညီမဖြစ်သူနဲ့မိဘတွေအကြောင်းလူစီစဉ်းစားနေမိပါတယ်ဖခင်ကြီးမရှိတော့တဲ့နောက်မှာမိခင်ကြီးဟာအာကူအာထာအဖြစ်နဲ့ဆရာမွန်အန်တိုနီကိုလက်ထပ်ခဲ့တာကိုစဉ်းစားနေပါတယ်အန်တိုနီဟာလန်ဒန်ဆေးရုံမှာပြဿနာပေါင်းစုံနေမှုအလုပ်ထုတ်ခံခဲ့ရပြီးနောက်တော့သူမရဲ့မိခင်နဲ့တွေ့ခဲ့ပါတယ်ဆေးရုံကပြုတ်ပြီးတော့အန်တိုနီကရီဒင်းကသူ့အိမ်မှာဆေးကုသမှုလုပ်ပြီးနေခဲ့ပါသေးတယ်။လူကားစားတယောက်ဖြစ်တဲ့အန်တိုနီကိုလူစီတို့ရဲ့မိခင်ကတော့အလွန်စည်းကပ်တင်းကျပ်ပြီးစိတ်ဆက်တည်ကြသူလို့အထင်ရှိပြီးလက်ထပ်ခဲ့ပေမဲ့လည်းတကယ်တမ်းကတော့အန်တိုနီဟာဘသူနဲ့မှပေါင်းဖက်မရတဲ့လူကားစားတယောက်သာဖြစ်လို့နေပါတယ်။တရွှိရွှိနဲ့အတန်တက်တက်ကြာတော့လူစီလည်းအတွေးစားပြက်ပြီးထိတ်လန့်သွားပါတယ်။တဆက်သေးပဲညီမဖြစ်တဲ့ဂျူလီမဆုံးခင်ကပြောခဲ့ပူတဲ့ညတကောင်အချိန်မှကြားရတဲ့လေးချုံတန်းလိုအတန်မျိုးတွေအကြောင်းကိုတတိယမိပါတယ်။ဒါကြောင့်လဲသူမဟာပိုလို့ထိတ်လန့်လာပါတယ်။ကြောက်ကြောက်နဲ့ပဲတညာလုံးမအိပ်တဲ့လူစီဟာမိုးလင်းခံပြီးတော့ခိုင်မာတဲ့ဆုံးဖြတ်ချက်တစ်ခုချလိုက်ပါတယ်။သူမဆုံးဖြတ်ချက်အကောင့်ထဲပေါ်ဖို့မနဲ့မိုးလင်းတာနဲ့အခွင့်အရေးကလည်းတက်တက်ဆန်ဆန်ပေါ်လာပါတယ်။ဒါကဘာလဲဆိုတော့ပထွေးဖြစ်တဲ့အန်တိုနီဟာထိုနေ့အဖို့တော့ရီဒင်းမျိုးစုံကိုအလုပ်ကိစ္စနဲ့သွားပြီးညမှပဲပြန်ရောက်လိမ့်မယ်လို့ထမင်းချက်နော်တွန်ကိုမှားခဲ့ပါတယ်။ဒါကြောင့်လူစီလက်အမြန်ပြင်ဆင်ပြီး
ရီဒင်ပူရာယုံကိုမြင်းရထားငှားပြီးသွားပါတယ်။ချက်မင်းချက်မစ္စတာနော်တန်ကိုတော့တငယ်ချင်းဇနီးမောင်နှံနဲ့လဲပတ်ဖို့အကြောင်းပြခဲ့ပါတယ်။ပူရာယုံရောက်တော့လန်ဒန်သွားမယ့်ရထားလက်မှတ်ဖြတ်ပြီးလူစီလိုက်ပါလာခဲ့ပါတယ်။သူမကလန်ဒန်မြို့ရဲ့နာမည်ကျော်စုံတော်ကြီးရှာလော့ခ်ဟုန်းနဲ့တိုင်ပင်မှုအတွက်ထွက်လာခဲ့ခြင်းပဲဖြစ်ပါတယ်။လန်ဒန်ရောက်တော့မြင်းရထားတစ်စီးငှားပြီးရှာလော့ခ်ဟုန်းနေထိုင်တဲ့ဘေကာလန်ကိုသွားပါတယ်။ပထွေးဖြစ်တဲ့အန်တိုနီကညမှပြန်ရောက်မယ်ဆိုပေမဲ့လူစီအနေနဲ့လည်းရှာလော့ခ်ဟုန်းနဲ့တွေ့ဆုံပြီးရင်မိုးမချုပ်ခင်ရီဒင်းပြန်ရောက်ဖို့ကအလွန်ပဲအရေးကြီးပါတယ်။ကံကောင်းတာလေးတစ်ခုကတော့ရီဒင်းဆိုတဲ့မြို့ကလန်ဒန်မြို့ရဲ့အနီးဆုံးမြို့တွေထဲကတစ်ခုဖြစ်နေခြင်းပါပဲ။တကယ်လို့နည်းနည်းလေးများဝေးခဲ့ရင်သူမအနေနဲ့ယခုလိုထွက်လာဖို့တော့မလွယ်ကူလှပါဘူး။ကောင်းပါပြီမိန်းကလေး။ဒီတော့မင်းတို့ရဲ့ပထွေးမစ္စတာအန်တိုနီမရှိတဲ့အချိန်ခုမင်းနေနေတဲ့ဂျူလီရဲ့အခန်းကိုကျွန်တော်တို့စစ်ကြည့်မယ်ဆိုဖြစ်နိုင်မလား။ရှာလော့ခ်ဟုန်းကသူ့ရှိကအမှုအသူတွေထိုင်တဲ့ခုံမထိုင်နေတဲ့လူစီဆိုတဲ့မိန်းကလေးကိုမေးလိုက်ခြင်းဖြစ်ပါတယ်။ဒီတော့လူစီဆိုတဲ့မိန်းကလေးကလည်းပြန်ပြောပါတယ်။ရပါတယ်။မစ္စတာအန်တိုနီကဒီနေ့မြို့စွန်သွားပြီးရင်မနေ့ပြန်သူ့တပည့်တွေနဲ့အေဒီဘတ်မြို့ကိုအလုပ်ရှိတယ်လို့ပြောတယ်။သူတနေ့လုံးမနေ့ပြန်အေဒီဘတ်သွားလိမ့်မယ်။ဒါကြောင့်စုံတော်ကြီးတို့မနေ့ပြန်လာမယ်ဆိုရင်အဆင်ပြေတယ်။ဒါနဲ့လေကျမညီမလေးစုံနေညာကအခန်းထဲကသူပြေးထွက်မလာခင်တခုခုပြုတ်ကျတဲ့အတန်လိုမျိုးလဲကျမကြားလိုက်သလိုပဲရှင်အဲ့ဒီတော့ကတော့မိုးရေလေးတွေတဲနေလို့ကျမအထင်မှားတာလည်းဖြစ်နိုင်ပါတယ်ကောင်းပါပြီကျွန်တော်တို့မနေ့ပြန်လာဖြစ်အောင်လာခဲ့ပါမယ်ကျွန်တော်နဲ့အတူဟောဒီကျွန်တော်မိတ်ဆွေဒေါက်တာဝက်ဆန်လည်းပါလာလိမ့်မယ်မစ္စတာအန်တိုနီမနေ့ပြန်ခီးသွားမှာတော့တေးကြတယ်မဟုတ်လားရှာလော့ခ်ဟုန်းကမေးပါတယ်တေးကြပါတယ်စုံတော်ကြီးကောင်းပြီလေဒီတညအဖို့တော့လေမင်းမအိပ်ပဲနေလိုက်ပါဦးဟုတ်ကဲ့ပါဆုံတော့ကြည်ဒါနဲ့လေကျမမကအခုလောလောဆယ်တော့အမှုအခက်ပေးစရာမရှိပါဘူးဒါပေမဲ့ကျမမင်္ဂလာဆောင်ပြီးတာနဲ့အမွေတချို့ကိုလက်လွှဲရယူမှာပါအဲ့ဒီခါကျရင်ဆုံတော့ကြည်ကိုထက်ထက်တန်တန်ကျေးဇူးဆက်ပါမယ်အဲ့ဒါတော့ရုံမှာဆုံတော့ကြည်ရဲ့ကျမကိစ္စကိုတော့ကူညီပေးပါနော်လူစီကဒီလိုပြောတော့ရှာလော့ခ်ဟုန်းကရပါတယ်မင်းကလေးအနေနဲ့အခုရောနောက်ရောမပေးလေကျွန်တော်တို့ကပြဿနာမရှိပါဘူးမင်းရပြဿနာတွေကြောက်ရွံ့မှုတွေနဲ့ကျွန်တော်စီရောက်လာခဲ့ပြီပဲမင်းကဘလို့မှမျက်နှာလဲခဲ့ပြင်မလုပ်ပါဘူးဒါနဲ့မင်းရဲ့လက်ကအင်ဂျီနည်းနည်းလေးမပြပါလားရှာလော့ခ်ဟုန်းကရုတ်တရက်လူစီကိုပြောလိုက်တယ်ဒီတော့လူစီကအံ့ဩပြီးအင်ဂျီလက်တစ်ဖက်ကိုပင့်ပြပါတယ်အဲ့ဒီပဲမဟုတ်ဘူးဟိုဘက်လက်ကိုပြောတာမင်းကလေးရဲ့ဒီတော့လူစီလည်းသူမရဲ့နောက်လက်တစ်ဖက်ကအင်ဂျီစာကိုပင့်ပြတော့အရှိုးလိုမျိုးအညိုရောင်အပြင်တစ်ခုပေါ်လာပါတယ်။ဒါကိုကြည့်ပြီးတော့ရှာလော့ခ်ဟုန်းကလူစီကိုပြောပါတယ်။မင်းကမင်းရဲ့ပထွေးကိုကာကွယ်ပေးနေတာလား။ဒါမှမဟုတ်အရန်ကြောက်လို့လား။ဒီအရှိုးရာကြီးကဘာလဲ။ဒီလိုမျိုးတော့လူစီကလည်းပြန်ပြောပါတယ်။ကာကွယ်ပေးတာတော့မဟုတ်ပါဘူးရှင်။ကြောက်တာတော့အမှန်ပါပဲ။ဒါကကျမပထွေးကျမလက်ကိုဒေါသနဲ့ကင်လိုက်တော့မထင်မှတ်ပဲအရာကြီးဖြစ်သွားတယ်။ तू ကအရန်အာသန်တော့ဒီတန်းကင်လိုက်ရုံနဲ့ခုလိုအရာကြီးထင်သွားတာပဲ။ဟုတ်ပါပြီလေဒါနဲ့မင်းအနေနဲ့ကျုပ်တို့ကိုပြောပြစရာထက်ရှိသေးလားဟုတ်ကဲ့တခုပြောဖို့လူမလားတော့မသိဘူးကျမပြောပြမယ်ကျမပထွေးလန်ဒန်ဆေးရုံကအလုပ်ပြုတ်ပြီးတိတ်မကြခင်ကျမပထွေးနဲ့ကျမအမေတွေ့တာကဂျစ်ဆီတွေစုပြီးနေတဲ့နေရာတစ်ခုမှာပဲအမှန်မထင်တွေ့ကြတာပါရှင်အဲ့ဒီအချိန်ကကျမပထွေးကဂျစ်ဆီလူမျိုးစုကိုသူ့တေသနာလုပ်နေတယ်လို့ပြောတာပဲတနေ့ဂျစ်ဆီတွေမျက်လှည့်ပြတဲ့ပွဲမှာကျမအမေနဲ့စုံတယ်လေအဲ့ဒီကနေနောက်တော့လက်ထက်ဖြစ်သွားကြတယ်အင်းလေဟုတ်ပါပြီဂျစ်ဆီလူမျိုးတွေအကြောင်းဘာများသူတည်သနာလုပ်ဖို့လိုလို့လဲမတန်းနေအများကြီးရှိနေတာပဲကိုကဲထားပါတော့လေမနေ့ပြန်ပြန်ဆောင်ကြတာပေါ့မိန်းကလေးလူစီလည်းခဏကြာတော့ရှာလော့ခ်ဟုန်းတို့ကိုနှုတ်ဆက်ပြီးရီဒင်းမျိုးကိုပြန်မှုအတွက်ဘူဒာယုံကိုသွားပါတယ်ဘလို့ထင်လဲမစ္စတာဟုန်းတည်သွားတဲ့ဂျူလီဆိုတဲ့ကလေးမှာတာမန်နှလုံးရက်ပြီးတည်တယ်လို့ကျွန်တော်တော့မထင်ဘူးဒါပေမဲ့လည်းမှုခင်းဆရာဝန်တွေအထက်ထက်စစ်တာတော့ဘာတန်တရားဖြစ်ဖွယ်အချက်လက်တခုမှမတွေ့ရတော့လေခက်သားပဲဗျတကယ်တမယိုးကြနှလုံးရက်ပြီးတည်တာဆိုရင်ပြဿနာမရှိပေမဲ့ပုံမှန်မဟုတ်ပဲတည်ရတာဆိုရင်တော့ဒီကိစ္စကတော်တော်လေးနက်နဲသွားပြီခင်ဗျားရောဂျူလီတည်ဆုံးမှုကတာမန်လို့ထင်လားဒေါက်တာဝက်ဆန်ကရှာလော့ခ်ဟုန်းကိုမေးပါတယ်ဘယ်ကလာတာမန်တည်ဆုံးမှုရမှာလဲဝက်ဆန်ရဲ့အခုခဏတော့ထားအောင်ကျွန်တော်လည်းကျွန်တော်အထင်ပဲရှိသေးလို့တိတိကျကျမပြောချင်သေးဘူးဒါပေမဲ့ခင်ဗျားသိထားဖို့က
လူစီတို့ညီမနှစ်ယောက်ရဲ့အမွေတွေကိုအန်တိုနီယာထိန်းထားတယ်။သူတို့ညီမတွေမင်္ဂလာဆောင်ရင်အဲ့ဒီအမွေတွေကိုလက်လွှဲပေးရမယ်။ခုဂျူလီယာတော့ဆုံးသွားရှာပြီ။လူစီကတော့မင်္ဂလာဆောင်တော့မယ်။လူစီအနေနဲ့အသက်အန္တရာယ်ရှိခြင်းရှိနေနိုင်တယ်။ကဲဒါနဲ့ကျုပ်ဒီနေ့လန်ဒန်စီးရုံသွားမယ်ဝတ်ဆန်ကြီး။ခင်ဗျားမလိုက်ချင်မလိုက်ပါနဲ့။လုံးစရာရှိရင်လုပ်။မနေ့ပြန်တော့ရီဒင်းကလူစီတို့အိမ်ကိုသွားရင်ခင်ဗျားလိုက်ရမယ်နော်။ခင်ဗျားကမမေးမမြန်းနဲ့ခင်ဗျားနဲ့အတူ reading ကိုလာခဲ့မယ်လို့ဟိုမင်းကလေးကိုပြောလိုက်တယ်။အဲ့ဒီအတွက်တော့စိတ်မဆိုးနဲ့ဦး။လိုက်ဖြစ်အောင်တော့လိုက်ခဲ့။ကျုပ်ကအချက်မခွင်းနဲ့နော်။ Sherlock Holmes ကပြောတော့ဒေါက်တာဝက်ဆန်ကကျွန်တော်လိုက်မှာပါ Mr. Holmes ။ဒါနဲ့လန်ဒန်ဆေးရုံကိုသွားမှာဆိုတော့ခင်ဗျားက Mr. Anthony အကြောင်းကိုသွားစုံစမ်းမလို့လား။ तू ကအဲ့မှာအရင်တာဝန်ကျခဲ့ဘူးလေ။ဟုတ်တယ်ဝက်ဆန်။ဒါနဲ့မနေ့ဆန်စားပြီးမှလည်းသွားလေ Mr. Holmes ။ခဏကြာတော့ Sherlock Holmes တို့တိုက်ရဲ့အင်္ဂစီအမျိုးသမီးကြီး Miss Hudson ကမနေ့စာလာပို့ပါတယ်။သူ့အခိုက်မှာပဲအိမ်တကားဟာဝုန်းကနေပွင့်လာပြီးအထဲကိုလူတစ်ယောက်ဝင်လာပါတယ်။တံမာထွားကြိုင်တဲ့လူတစ်ယောက်ဖြစ်ပါတယ်။သူ့လူက Sherlock Holmes နဲ့ Dr. Watson ကိုကြည့်ပြီးမေးပါတယ်။မင်းတို့နှစ်ယောက်ထဲက Sherlock Holmes ဆိုတဲ့ကောင်ကဘယ်ကောင်လဲ။ကျုပ်ပဲဗျ။ဘာကိစ္စရှိလို့လဲ။ Sherlock Holmes ကပြန်ဖြေပါတယ်။ဒီတော့ဝင်လာတဲ့သူက Sherlock Holmes အနီးကိုတိုးကပ်လာပြီးမင်းကရှာလော့ဟုံကိုနေရာတကာဝင်ပါတက်တဲ့ကောင်သူများကိစ္စတွေကိုအိတ်ဆိုင်ပြီးဝင်ရှုပ်တဲ့ကောင်ပဲကိုငါနာမည်အန်ထိုနီကွာရီဒင်းမြို့ကစတုန်းမူရယ်မှာနေတယ်အော်မစ္စတာအန်ထိုနီလားအဲဒါနဲ့ခင်ဗျားနာမည်ကျုပ်တို့အရင်ကတခါမှမကြားဘူးခင်ဗျားနဲ့လည်းမဆုံဘူးထင်တယ်ဟုတ်တယ်မင်းနဲ့ကမဆုံဘူးဒါနဲ့ဟိုကောင်မလေးဘာတွေပြောသွားလဲအန်ထိုနီကထူးထူးမေးပါတယ်ဘယ်ကောင်မလေးလဲSherlock Holmes ကမသိတယ်လို့ပြန်ပြီးတော့ Anthony ဟာဒေါသထွက်တည်တဲ့ထွက်လာပါတော့တယ်။မင်းယူကျင်အောင်ဆောင်မနေနဲ့ကွ။ငါမရပါသမီးမင်းစီလာသွားတယ်မဟုတ်လား။ငါသိတယ်။ဒီတော့မင်းကိုသတိပေးလိုက်မယ် Sherlock Holmes ။မင်းဟာမင်းဘယ်ကိစ္စတွေပဲဝင်ရှုပ်နေနေ။ငါကိစ္စတော့လာမရှုပ်နဲ့ကွ။ Anthony ကဒီလိုပြောပြီးတော့အနီးရှိမီးလင်းဖို့ကမီးစွားတဲ့တန်တုပ်ကိုကောက်ယူပါတယ်။ပြီးတော့လက်နှစ်ဖက်နဲ့တန်တုပ်ကိုကွေးလိုက်တော့မာကျောင်းလာတဲ့တန်တုပ်ဟာကားငယ်ပုံစံကွေးသွားပါတယ်ပြီးတော့အန်ထိုနီကတန်တုပ်ကိုပြစ်ချပြီးရှာလော့ဟုံကိုပြောပါတယ်ငါကအန်ရည်ရှိတဲ့သူတယောက်ပဲနောက်ပြီးငါကဒေါသထွက်ရင်အယူလိုဖြစ်သွားတတ်တယ်ဒေါက်တာဝက်ဆန်ဟာလည်းတန်တုပ်ကိုတော့ကွေးလိုက်နိုင်တဲ့အန်ထိုနီကိုကြည့်ပြီးနည်းနည်းတော့တုံ့လှုပ်သွားပါတယ်ပြီးတော့အန်ထိုနီလည်းအိမ်ထဲကနေထွက်သွားပါတယ်အခန်းဝမှာကရှာလော့ဟုံတို့တိုက်ရဲ့အင်းစီအမျိုးသမီးကြီးရှိနေပြီးသူမကအန်ထိုနီကိုကြည့်ပြီးထိတ်လန့်နေပါတယ်သူမတကူလုံးလဲတုံရင်လို့နေပါတယ်။ရှာလော့ဟုံးကသူမကိုကြည့်ပြီးတော့မစိုးရင်ပါနဲ့အတော်ခုနကလူကအမှုတဲ့တယောက်ပါပဲ။ဒီလိုပြောပြီးရှာလော့ဟုံးကကျမ်းမြင်ပေါ်ကျနေတဲ့မီးစွားတဲ့တန်တုပ်ကိုကောက်ယူလိုက်ပါတယ်။အန်ထိုနီကွေးထားလို့တန်တုပ်ကကားငယ်ပုံကွေးနေပြီးရှာလော့ဟုံးကသူ့ရဲ့လက်နှစ်ဖက်နဲ့တန်တုပ်ကိုအားကုန်ဆွဲဆန်းတော့ကွေးနေတဲ့တန်တုပ်ဟာမူလပုံစံနီးနီးပြန်ဖြောင့်သွားပါတယ်။ဒါကိုဒေါက်တာဝက်ဆန်မြင်တော့ရှာလော့ဟုံးကိုကြည့်ပြီးအလွန်ပဲအံ့ဩရပါတယ်ရှာလော့ဟုံးနဲ့ပတ်သက်ပြီး तू မသိတာတွေအများကြီးပါလားလို့တွေးနေပါတယ်တကယ်လည်းပဲရှာလော့ဟုံးကနားလေရခက်ပြီးထူးဆန်းတဲ့သူတယောက်ဖြစ်ပါတယ်ကဲဝက်ဆန်ကြီးကျွန်တော်ဆေးရုံမသွားတော့ဘူးဘာဖြစ်လို့လဲမစ္စတာဟုံးဘာလို့လဲဆိုတော့ကျွန်တော်တို့ခုပဲလူစီတို့အန်ထိုနီတို့နေတဲ့ရီဒင်းမြို့ကစတုန်းမိုရန်အိမ်ကြီးကိုသွားမယ်ကဲဝါတာလူပူရာယုံသွားစို့ဗျာဟာဘာလို့ဒီလောက်အလောတကြီးဖြစ်နေတာလဲမစ္စတာဟုံးခုနကပြောတော့ဆေးရုံသွားမယ်ဆိုဒေါက်တာဝက်ဆန်ကမေးတော့ရှာလော့ဟုံးကဆေးရုံသွားလဲအန်ထိုနီအကြောင်းမကောင်းတာတွေသိရမယ်တိတ်တူတူကြာရှိမယ်မထင်ဘူးကျွန်တော်ကလည်းဒီလူကိုမကောင်းဘူးလို့ပဲသတ်မှတ်ထားတယ်တူတူတူသွားမေးမနေတော့ဘူးဗျာလူစီဒီယိုလာတာသိတယ်ဆိုတော့အန်ထိုနီမနေ့ပြန်အလုပ်ကိစ္စနဲ့တနေ့လုံးအပြင်ထွက်ချင်မှထွက်တော့မယ်မသိကြတော့ဘူးအိမ်မှာစောင့်ကြည့်နေခက်မယ်ဗျာဒီနေ့တော့အန်ထိုနီကရီဒင်းမျိုးစုံမှာအလုပ်တကယ်ရှိရင်သူတို့အိမ်ကိုစစ်ကြည့်ဖို့ကျွန်တော်တို့အခွင့်အရေးရနိုင်တယ်။ခုကျွန်တော်တို့ယထာနဲ့တွိုင်းရင်အန်ထိုနီနဲ့ယထာတစီတဲ့ဖြစ်လိမ့်မယ်။ရှာလော့ဟုံးကထုတ်ခဲ့သူပြောပါတယ်။ဒီတော့ဒေါက်တာဝက်ဆန်ကတကယ်လို့အန်ထိုနီကခုသွားမယ့်ယထာနဲ့မပါရင်ရော။ဩမပါတော့လေ तू ကလန်ဒန်မှာကြံခဲ့ရင်ကျုပ်တို့ရီဒင်းရောက်တော့ကောင်းကောင်းကြီးလှုပ်ရှားလို့ရတာပေါ့။ဒါလည်းဟုတ်တာပဲမစ္စတာဟုံး။ဒါဖြင့်အန်ထိုနီလည်းအခုသွားမယ့်ယထာနဲ့ပါလာပြီးသူ့အိမ်တန်းပြန်ရင်ဘယ်လိုလုပ်မလဲ။ဒေါက်တာဝက်ဆန်ကမေးပါတယ်။ဒီတော့ရှာလော့ဟုံးကအဲ့လိုဆိုလေကျုပ်တို့ကလန်ဒန်ပြန်လာရုံပေါ့ဗျာတကယ်လို့ရီဒင်းရောက်ပြီးမှအန်ထိုနီကမြို့ဆွန်ဘက်တကယ်သွားတယ်ဆိုရင်
ကျွန်တော်တို့သူ့အိမ်အောင်သွားကြမယ်လေ။ကောင်းပါပြီမစ္စတာဟော။ဒါနဲ့နေ့လည်ယထာအချိန်ကလိုပါသေးတယ်။မနက်စာလီတော့ကောင်းကောင်းစားလိုက်အောင်ပဲပြု။ဝါတာလူးပူရာရောက်တော့ရှာလော့ဟုံးကရုံပိုင်စီသွားပြီးသူဟာအလွတ်ဆုံးတော့တူဖြစ်ကြောင်းနဲ့ယခုရီဒင်းကိုထွက်ခွာမဲ့ခရီးစဉ်တွေကခရီးသည်တွေစီရင်ကိုကြည့်ရှုလိုကြောင်းပြောပါတယ်။မကြသေးမီကမှရီဒင်းထက်တဲ့ယထာတစီထွက်ခွာသွားပြီးအဲ့ဒီယထာပေါ်မှာတော့လူစီကပါသွားခဲ့ပြီဖြစ်ပါတယ်။ရှာလော့ဟုံးကမှုခင်းတစ်ခုတဲလွန်စားလိုက်တာမို့ခရီးသည်စီရင်ကြီးကွင်ပေးဖို့တောင်းဆိုပါတယ်။ရုံပိုင်ကရှာလော့ဟုံးတို့ကိုမမြင်ဘူးပဲလေ။ရှာလော့ဟုံးနဲ့ဒေါက်တာဝက်ဆန်စုံတော့မှုတွေကြားဖူးနေလို့မှတ်ပုံတင်တောင်းကြည့်ပြီ။တေချာတဲ့အတွက်ခရီးသည်စီရင်ကိုပြပါတယ်။ခရီးသည်စီရင်ထဲမှာကရီဒင်းမျိုးကမစ္စတာအန်ထိုနီလည်းပါဝင်ပါတယ်။ဒါကြောင့်ရှာလော့ဟုံးလည်းအန်ထိုနီပါတဲ့အတွေ့မဟုတ်ပဲ။အခြားအတွေ့အကြုံကထိုင်ကုန်ထန်ခုကိုနေရာရောင်းပေးဖို့ပြောပါတယ်။အမှတ်ဖြတ်ပြီးတော့ရှာလော့ခုံးနဲ့ဒေါက်တာဝက်ဆန်ယထားပေါ်မှာပြင်းရည်ညီးငွေစာနဲ့ပဲလန်ဒန်ကနေရီဒင်းကိုလိုက်ပါလာပါတယ်။ရီဒင်းရောက်ခန့်ဒီမှာတော့ရှာလော့ခုံးကဒေါက်တာဝက်ဆန်ကိုပြောပါတယ်။ဝက်ဆန်ရေအရန်တော်ပြီးညံပြေးတဲ့သူတယောက်ဟာမဟုတ်တဲ့ဘက်မှာသူ့အရေးချင်းကိုအသုံးချလိုက်ပြီးဆိုရင်တော့တော်တော်ဆိုးရတဲ့မှုခင်းနေဖြစ်လာတော့တာပဲ။ရီဒင်းကိုယထာဆိုက်ရောက်တော့ရှာလော့ဟုံးတို့လည်းအန်ထိုနီရဲ့အခြေအနေကိုတိတ်တဆိတ်လေ့လာပါတယ်။အန်ထိုနီကိုလာကြိုတဲ့ဂျစ်ဆီတပည့်တချို့နဲ့တကယ်ပဲအန်ထိုနီကမြို့စုံကိုထွက်သွားပါတယ်။ကဲအစင်သိပြီဝက်ဆန်ကြီးကျွန်တော်တို့မြင်းထားငှားပြီးအန်ထိုနီတို့အိမ်ကိုသွားကြစို့။ညယထာနဲ့မှပဲလန်ဒန်ပြန်လိုက်ကြတာပေါ့။ရှာလော့ဟုံးတို့ကိုလိုက်ပို့ပြီးတဲ့မြင်းယထာမောင်သမားဟာအလွန်အာဝဇန်းရှင်တဲ့အဖိုးကြီးဖြစ်ပါတယ်။ခင်ဗျားတို့နှစ်ယောက်ကစတုတ်မူရန်ဆိုင်ရင်ကိုဘာသွားလုပ်ကြမလို့လဲဗျကြည့်ရတာအမျိုးတွေတော့ဟုတ်ဟန်မတူဘူးပိုင်ရှင်မစ္စတာအန်ထိုနီကသူ့မျိုးရိုးမှာသူတယောက်ပဲကြံတာလေသူ့မယဘာသမီးလေးမှလည်းဦးလေးတွေပါတယ်မရှိပါဘူးဒီတော့ခင်ဗျားတို့နှစ်ယောက်ကအဲ့ဒီအိမ်ကိုဘာလာလုပ်ကြတာတော့မြင်းအထာမောင်းသူရဲ့အမေကိုဒေါက်တာဝက်ဆန်ကသဘောမချပေမဲ့ရှာလော့ဟုံးကတော့ပြန်ဖြေလိုက်ပါတယ်သူတို့အိမ်ကိုကျွန်တော်တထေးစီပေါင်ထားတယ်ဗျအဲ့ဒါကျွန်တော်တို့ကကိုယ်စားလှယ်အနေနဲ့သူတို့စီလာတာပဲဟုတ်လားအင်းကပေါင်ထားတယ်ဗောလေအင်းဒီအန်ထိုနီဆိုတဲ့လူကဆေးရုံဆိုပေမဲ့ဆေးလည်းမကုတော့ဘူးဘာအလို့မှမလုပ်ပဲတော်ရင်တိရိစ္ဆာန်တွေကိုပဲစမ်းနေတယ်သူ့မှာချက်တစ်ကောင်လည်းရှိတယ်လီယိုပက်လို့ခေါ်တဲ့အဲ့ဒီချက်တစ်ကတော်တော်ဈေးကြီးတယ်လို့ကြားတယ်ဗျကဲရှေ့မှာတော့စတုတ်မူရန်ဆန်အင်းရဲ့ခြံအဆက်ကိုရောက်ပြီဗျအင်းရှေ့ထိဝင်မလားမြင်းလဲသမားကမိတော့ရှာလော့ဟုံးကအင်းရှေ့ထိမဝင်နဲ့ဗျကျွန်တော်တို့လမ်းလျှောက်ပြီးဝင်မယ်မြင်းလဲကရှင်းပေးပြီးတော့ရှာလော့ခုံးနဲ့ဒေါက်တာဝက်ဆန်လဲစတုတ်မူရန်ဆန်အင်းရဲ့ခြံဝကိုရှောက်လာပါတယ်။အိမ်ကတော့ခြံဝနဲ့တော်တော်ကိုဝေးပါတယ်။အိမ်သားကအန်ထိုနီကိုယူဆောင်ရှောက်ထားတဲ့ဂျစ်ဆီတချို့ဟာဘေးဘက်ဆိုင်ခင်းနေစီတွားနေတာကိုတွေ့ရပါတယ်။ကျွန်တော်အထင်အန်ထိုနီထိန်းထားတဲ့ကောင်မလေးနှစ်ယောက်ရဲ့အမွေတွေကုန်နေလောက်ပြီဗျာ။ဒီဆန်အင်းကြီးပဲသူ့မှာကြံလောက်တော့တယ်။ကလေးမတွေမင်္ဂလာဆောင်ရင်သူပေးရမယ့်အိမ်နှခန်းနဲ့ပေါင်တသောင်းစီမပေးနိုင်ပြဿနာတက်မှာမို့မကြံတင်တာတွေကြံနေသလားလို့တွေးမိတယ်ဗျရှာလော့ဟုံးကဒေါက်တာဝက်ဆန်ကိုပြောလိုက်ပါတယ်ကျွန်တော်လည်းဒီလိုပဲထင်မိတယ်မစ္စတာဟုံးဒါနဲ့ခင်ဗျားကလည်းမြင်းလှည့်သမားမေးတာတွေကိုအရေးတူလို့ပြီးဖြေနေရသေးတယ်ကျွန်တော်ဖြင့်ခုနကမြင်းလှည့်သမားကိုတော်တော်အမြင်ကပ်မိတယ်ဗျဒေါက်တာဝက်ဆန်ကထိုးသွင်းပြောပါတယ်အော်ဝက်ဆန်ရဲ့ तू လည်းမေးချင်ရမေးကိုလည်းဖြေချင်ရဖြေပေါ့ဘာဖြစ်လဲဒါနဲ့ဝက်ဆန်ကျွန်တော်တို့ရုတ်တရက်ရောက်လာတော့လူစီဝန်တာသွားမယ်ထင်တယ်။ရှာလော့ဟုံးကဒီလိုပြောတော့ဒေါက်တာဝက်ဆန်ကဝန်တာတာကနောက်ထားခုကျွန်တော်တို့ကအိမ်ထဲကိုဝင်လို့လူစီနဲ့မတွေ့ရင်ဘယ်လိုလုပ်မလဲ။လူစီနဲ့မတွေ့တဲ့အပြင်အန်ထိုနီရဲ့တပည့်တွေနဲ့တွေ့ရင်ဘယ်လိုလုပ်မှာတော့။ထို့ကဲ့သို့မေးပါတယ်။ဒီတော့ရှာလော့ဟုံးကအန်ထိုနီတပည့်တချို့ကဘူရန်ယောင်ကနေအန်ထိုနီနဲ့ပါသွားတယ်။ခုနကလည်းသူ့တပည့်တချို့စိုက်ခင်းဘက်ကိုသွားတယ်။ကျွန်တော်တို့အချိန်နေကြည့်ပြီးတိတ်တိတ်ဝင်တာပေါ့။ကံကောင်းစွာနဲ့ပဲထိုအချိန်မှာဆန်အင်ရဲ့ရှေ့ကိုအငှားမြင်ရထားတစီရောက်လာပြီးလူစီဆင်းလာပါတယ်။လူစီကရှာလော့ဟုံးတို့ကိုတွေ့တော့အယံအံ့ဩသွားပါတယ်။ဆုံတော့ကြည့်တော့ဘလို့လုပ်ပြီးရောက်လာတာလဲ။မနက်ဖြန်မှလာမယ်ဆို။ဟုတ်တယ်လူစီ။ဒါပေမဲ့မနက်ဖြန်မင်းရဲ့ပထွေအန်ထိုနီကအီဒင်ဘက်သွားမယ်ဆိုတာမသိကြဘူး။ဒါကြောင့်ချက်ချင်းလိုက်လာတာပဲ။တို့အိမ်ကနေမင်းပြန်သွားပြီးခဏနေတော့အန်ထိုနီရောက်လာတယ်။မင်းလာသွားတာသူသိတယ်။ဒါကြောင့်တို့လေသူပြန်လာတဲ့ယထာနဲ့တခါတည်းလိုက်ခဲ့တယ်။သူကမြို့စုံကိုအလုပ်နဲ့သွားတာသိကြတယ်။ဒါကြောင့်မင်းစီလာခဲ့တာပဲ။ခုအိမ်ထဲဝင်ဖို့ခက်နေတော့မင်းရောက်လာတာအရန်ဝန်တာမိတယ်လူစီ။လူစီဟာရီဒင်းကိုပြန်ရောက်ပြီး
အိမ်မပြန်သေးပဲတငယ်ချင်းတယောက်အိမ်မှာတွားနေပြီးမှအိမ်ကိုရောက်လာခြင်းဖြစ်ပါတယ်။ပြီးတော့လူစီကအန်တိုနီတပည့်တွေမမြင်အောင်အိမ်ရှိကိုခေါ်သွားပါတယ်။အိမ်ရှိမျက်နှာစာရဲ့ဘယ်ဘက်မှာတော့အိမ်ရဲ့စင်ဝင်ဘေးအိမ်ခန်း၃ခန်းတွေတွဲလျက်ရှိပါတယ်။ဒီစင်ဝင်ဘေးကရဲ့အခန်းကကျမတို့ပထွေမစ္စတာအန်တိုနီအခန်းရှင်။အလဲအားကျမညီမလေးဂျူလီအခန်း။ဟိုဘက်တောင်ဆုံအခန်းကတော့ကျမအခန်းပဲ။လူစီကရှာလော့ဟုန်းနဲ့ဒေါက်တာဝက်ဆန်ကိုအိမ်ခန်းတွေကိုခြံထဲကနေပြပါတယ်။မြင်ကြီးတဲ့အိတ်ခံ၃ခန်းလုံးဟာမျက်နှာစာမှာပရင်ပေါက်တစ်ပေါက်စီပါရှိပါတယ်။ကဲဟိုဘက်တောင်ဆုံအိတ်ခံကမင်းရဲ့အခန်းတော့လူစီတစ်လုံးညမ်းနေလဲဆင်ထားပါလား။နိုင်ငံကိုပြင်မလို့ပေါ့လေဟုတ်လား။ဟုတ်တယ်ဆုံတော်ကြီး။ဒါပေမဲ့ကျမကြည့်ရတာကျမအိတ်ခံနေရန်ကဘာမှမဖြစ်ပါဘူး။ဒါပေမဲ့မစ္စတာအန်တိုနီကကျမအခန်းကိုတောင်ဆုံအခန်းမှုရာသီဥတုတန်ခန့်နိုင်အောင်ပြင်ရမယ်ဆိုပြီးဒီမနက်ပဲသူ့တပည့်တွေကိုညမ်းဆင်ခိုင်းတာတယ်။ကဲဟုတ်ပြီလေခဏကြည့်ကြတာပေါ့။ရှာလော့ဟုန်းတို့လည်းလူစီရဲ့အိတ်ခန်းဖြစ်တဲ့တောင်ခန်းနိုင်ငံကိုသွားကြည့်ကြပါတယ်။ဘာမှမဖြစ်ပါဘူး။ပြင်စရာလိုတဲ့အခြေအနေမျိုးလည်းမဟုတ်ဘူး။ရှာလော့ဟုန်းကထိုးသွို့ပြောပါတယ်။ဟုတ်တယ်ရှင်။ကျမလည်းဒီနိုင်ငံကပြင်ဖို့မလိုဘူးပဲထင်တယ်။တမင်မဲကျမကိုအလေခန်းပြောင်းအိတ်ခိုင်တာနဲ့တူတယ်။ဟုတ်ပြီလေ။အလေခန်းကိုကြည့်ရအောင်။အလေခန်းကအရင်မင်းညမအိတ်ခန်း။အခုအန်တိုနီပြောင်းအိတ်ခိုင်လို့မင်းကပြောင်းအိတ်ရတယ်နော်။ဟုတ်ပါတယ်ဆုံတော့ကြီး။အိတ်ခန်းပရင်ပေါက်ကအတွင်းရနေမင်းတို့ချရတာမဟုတ်လားဟုတ်တယ်ရှင်ကျမညီမဂျူလီစုံနေညကလည်းအိတ်ခန်းတကာရောပဒီပရင်ပေါက်ရောအထဲကမင်းတို့ချတာတယ်အထဲကဖွင့်မပေးပဲဘယ်သူမှဝင်လို့မရဘူးဟုတ်ပြီလေလူစီရှာလော့ဟုန်းကပရင်ပေါက်ကိုမှန်မခွဲပဲဖွင့်ဖို့ကြိုးစားကြည့်ပါတယ်မရဘူးဗျပရင်ပေါက်ကလည်းဝင်မရအိတ်ခန်းတကာကလည်းဝင်မရဆိုတော့ဂျူလီတည်ဆုံနေညအထဲကိုလူမဝင်တာတော့သိကြတယ်ရှာလော့ဟုန်းကပြောရင်ဒေါက်တာဝက်ဆန်ကိုလှမ်းကြည့်တော့ဒေါက်တာဝက်ဆန်ဟာမြေကြီးပေါ်ထိုင်ပြီးတစုံတစ်ခုကိုစူးစိုက်ကြည့်နေပါတယ်။ဝက်ဆန်ဘာထိုင်လုပ်နေတာလဲဗျ။ရှာလော့ဟုန်းကမေးလိုက်ပါတယ်။ဒီတော့ဒေါက်တာဝက်ဆန်ကဘာထိုင်လို့ရမလဲ။ဒီမှာခြေရာတစ်ခုတွေ့လို့လာကြည့်အောင်ဗျ။ရှာလော့ဟုန်းနဲ့လူစီလည်းဒေါက်တာဝက်ဆန်ထိုင်ကြည့်နေတဲ့မြေကြီးပေါ်ကခြေရာကိုကြည့်တော့ကြားတသိတို့ရဲ့ခြေရာမျိုးဖြစ်နေတာကိုတွေ့ရပါတယ်။သူတို့လည်းခြေရာကိုခဏကြည့်ကြပြီးအိမ်ထဲကိုဝင်သွားကြပါတယ်။မစ္စတာအန်တိုနီရဲ့အခန်းက "तू မရှိရင်တော့ခတ်ထားလားလူစီ။ဝင်ကြည့်ဖို့နီလန်းရှိလား။ရှာလော့ဟုန်းကလူစီကိုမေးပါတယ်။ဒီတော့လူစီက"သူ့အခန်းကတော့မခတ်တာပါဘူး။ကျမတို့အခန်းလေးလည်းတော့မခတ်ပါဘူး။ဝင်ကြည့်လို့ရပါတယ်။အဲဒါပေမဲ့သူ့အခန်းကတော့စာရွက်စာတမ်းတွေနဲ့ပဲပြည့်နေတယ်။ဘာမှတူတူကြမရှိပါဘူး။ရှာလော့ဟုန်းကအခန်းထဲကိုတေချာကြည့်ရင်အန်တိုနီရဲ့မိခင်တစ်တာကိုကြည့်ပါတယ်။မိခင်တစ်တာပေါ်မှာကပကံများလေးတစ်ခုရှိပါတယ်။ "तू ကကြောက်မွေးထားလား"ရှာလော့ဟုန်းကထိုးသွို့မိပါတယ်။မမွေးပါဘူးဆုံတော့ကြီး။အင်းကောင်းပြီ။ဒီပကံကနွားနို့တွေထည့်ထားတာလက်ကျန်ရှိသေးတယ်။အိမ်မွေးကြောင်ကိုပကံနဲ့နှိုးထည့်ပြီးနှိုးတိုက်ထားပုံပဲ။အိမ်မှာကြောက်မမွေးဘူးဆိုပေမဲ့လည်းလီယိုပက်လို့ခေါ်တဲ့တစ်တစ်ကကြောက်ကြီးစားပဲဗျာ။ဒါနဲ့ဒီအိတ်ခံကလေဝင်ပေါက်ကမိခန်းနေရံကဖောက်ထားတယ်နော်ဟုတ်တယ်ရှင်အိတ်ခန်း၃ခန်းလုံးကအဝင်တကားနဲ့ပရင်ပေါက်ပိတ်ထားရင်လေမဝင်ဘူးလေဝင်ပေါက်ကဒီတစ်ခုပဲရှိတယ်တောင်းဆုံကျမအခန်းကိုတောင်းနေရံအပေါက်ကလေဝင်ပေါက်လုထားတယ်ပြီးတော့ကျမအခန်းထဲဝင်လာတဲ့လေကဂျူလီအခန်းရဲ့နေရံလေဝင်ပေါက်ကိုထပ်ဝင်တယ်ဂျူလီအခန်းထဲဝင်တဲ့လေကမှာကဲ့ရဲ့အခန်းဖြစ်တဲ့ခုကျမတို့ရှိနေတဲ့မစ္စတာအန်တိုနီအခန်းထဲကိုတဆင့်ထပ်ဝင်တယ်လူစီကထိုးသွို့ရှင်းပြပါတယ်အော်အဲ့လိုလားပြင်ပလေးကိုအခန်းတစ်ခုချင်းစီကနေဆင့်ပြီးဝင်စီတယ်ပေါ့ဟုတ်တယ်ဆုံတော့ကြည်ပြီးတော့ဟိုကျိုးလေးတွေ့လားအဲ့ဒီကျိုးကအခန်းသုံးခန်းလုံးမှာရှိတယ်ကျမတို့တစ်ခုခုလိုရင်ထမင်းချက်နော်တွန်ကိုခေါ်လို့ရအောင်ဆိုပြီးလှုပ်ထားတာပဲကျိုးကိုဆွဲရင်မိဘကံမှာခေါင်းလောင်းသွားမိတယ်လေကျိုးကကျမအခန်းဆပြီးညီမဂျူလီအခန်းကိုဖျက်ပြီးရင်မစ္စတာအန်တိုနီအခန်းကိုဖျက်ပြီးမှမိဘဆောင်မှာသွားမိတာပဲဘယ်အခန်းကပဲအဲ့ဒီကျိုးကိုဆွဲမိဘကံမှာသွားမိတယ်လေအိတ်ခန်း၃ခန်းလုံးကဂရင်းနေခေါင်းရင်းမှာစူးစားကြီးချထားတယ်။အော်အဲ့လိုလား။ဟုတ်ပါပြီလူစီ။မင်းတို့ပထွေလှုပ်ထားတာကလည်းတမျိုးပါလား။လေဝင်ပေါက်ကလည်းတခန်းပြီးတခန်း၊စူးကလည်းတခန်းပြီးတခန်းဇက်တိုက်သွားတယ်။ကဲပြီးတော့ကဲ့ရဲ့အခန်းကအရင်မင်းညမနေတဲ့အခန်းတော့သွားကြည့်ရအောင်။ဂျူလီနေခဲ့တဲ့အခန်းကိုကြည့်တော့ဘာမှတိတ်ထူးထူးခြားခြားမတွေ့ရပဲ။ဂရင်းမေးစာကြည့်ခုံမှာတော့ဂျူလီရဲ့ရီးစားဖြစ်သူဓာတ်ပုံကိုတွေ့ရပါတယ်။ဒီဓာတ်ပုံကဂျူလီရီစာဓာတ်ပုံလေကျမအခုဒီခန်းထဲပြောင်းနေပြီမဲအဲ့ဓာတ်ပုံကိုမဖယ်ရသေးဘူးဒေါက်တာဝက်ဆန်ကတော့ဂျူလီရဲ့ရီစာဓာတ်ပုံကို
တည်တည်ချာချာကြည့်နေပါတယ်။ပြီးတဲ့နောက်တော့တောက်ဘတ်ဆုံးကလူစီအိတ်ခံကိုဝင်ကြည့်ပြီးရှာလော့ဟုံးကလူစီကိုပြောပါတယ်။မင်းမအနေရရှိတယ်လို့ကြုတ်ခံစားမိတယ်။ဒီတော့ကျုပ်တို့ဒီညရထားနဲ့လန်လန်ပြန်မှုမဖြစ်နိုင်ဘူး။ခုညကိုမင်းတို့အိမ်ရဲ့မနီးမွေးရကနေစောင့်ကြည့်ရလိမ့်မယ်။မင်းကျုပ်တို့ကိုယုံရင်တော့အခုလိုလုံးမအောင်လက်ခံပေးစေချင်တယ်။ယုံပါတယ်ဆုံတော်ကြီး။ဆုံတော်ကြီးတို့အနေနဲ့အိမ်ကိုမလှမ်းမကန်းကကြည့်ကြည့်ရင်ဘေးအစွန်မှာအလုတမတန်ရအဟောင်းတစ်ခုရှိတယ်။မသုံးတာတော့တော်တော်ကြာပြီ။အဲ့ထဲကနေစောင့်ကြည့်လို့ရတယ်။ဒါပေမဲ့တော်တော်တော့ပြက်စီနေပြီဆုံတော်ကြီး။လူစီကထိုကဲ့သို့ပြောပါတယ်။ဒီတော့ရှာလော့ဟုံးကကောင်းပြီလူစီ။အဲ့ဒီအလုတမတန်ရဟောင်းကနေပဲကျုပ်တို့ဒီညစောင့်ကြည့်မယ်။တခုတော့မင်းကူညီရမယ်။မင်းပထွေသူ့အခန်းထဲဝင်တဲ့အချိန်မင်းကပတင်းပေါက်ကနေတန်ရဟောင်းဘက်ကိုမီးအိမ်နဲ့အချက်ပြ။အဲ့ဒီခါကျုပ်တို့လာမယ်။အိမ်တကမာကြီးကိုတက်တက်လေးဖွင့်ပြီးပြီးရင်မင်းကမင်းရဲ့အရင်အိမ်ခန်းမှာသွားအိတ်တော့ကျုပ်တို့ကဂျူလီအိမ်ခန်းမှာမိုးလင်းကန်ကြီးထိစောင့်မယ်။နောက်ပြီးမင်းအနေနဲ့ဘာမှမစိုးရိမ်နဲ့မကြောက်နဲ့ပုံမှန်ပဲနေဟုတ်ပြီလား။ကျုပ်တို့ရှိနေတယ်နော်။ဟုတ်ကဲ့ပါဆုံတော်ကြီး။ဒါနဲ့တခုတော့သတိထားရှင်။ညဘက်ဆိုခြံတကားတွေပိတ်ပြီးတော့ဂျက်တစ်ကိုခြံထဲလွှတ်ထားတတ်တယ်။တန်လျားကနေအိမ်ဘက်ကိုလာရင်ဂျက်တစ်နဲ့မတွေ့အောင်တော့သတိထားနော်။ဒါပေမဲ့ဂျက်တစ်ကဘာမှတော့အန္တရာယ်မရှိဘူး။လုံးဝရှင်းပါပြီးတော့ဘသူကိုမှအန္တရာယ်မပေးအောင်အန်တိုနီကတေချာလေ့ကျင့်ပေးထားတယ်။ကောင်းပါပြီလူစီကဲဒါဖြင့်ကျုပ်တို့နှစ်ယောက်အတွက်ရေတခရားနဲ့ဖန်ခွက်နှစ်ခွက်ပေးပါဦးကျုပ်တို့တောက်ဖို့ရေတော့လိုတယ်ပြီးရင်တန်းလျားကိုလိုက်ပို့ပေးပြီးတော့ဒုတ်ရှိရှိတစ်ချောင်းနှစ်ချောင်းနဲ့မိရှိဖင်ရောက်နိုင်လည်းပေးပါဦးဒီနောက်တော့လူစီလည်းလိုအပ်တာတွေကိုယူပြီးရှာလော့ဟုံးနဲ့ဒေါက်တာဝက်ဆန်တို့ကိုအလုသမားတန်းရဟောင်းကိုလိုက်ပို့ပါတယ်ကဲခုညနေတော့ဒီမှာကျုပ်တို့စပြီးနေလိုက်တော့မယ်မင်းအိမ်ပြန်ပြီးပုံမှန်မယ်နေမစ္စတာအန်ထိုနီလည်းပြန်ရောက်တော့မယ်မဟုတ်လားလူစီလဲဆန်အင်ကြီးကိုပြန်သွားပြီးရှာလော့ဟုံးနဲ့ဒေါက်တာဝက်ဆန်တို့ဟာတန်လျာဟောင်းထဲကနေအင်ကြီးစီလှမ်းမြင်ရတဲ့နေရာကောင်းကိုရွေးချယ်နေကြပါတယ်။တန်လျာဟောင်းကတော်တော်ကိုပျက်စီးနေပြီးအနံ့အသက်အရမ်းမဆိုးတာကိုပဲကျေးဇူးတင်ရပါမယ်။ရှာလော့ဟုံးနဲ့ဒေါက်တာဝက်ဆန်လဲတန်လျာဟောင်းထဲမှာအတွေ့ကိုစီနဲ့ထိုင်နေပါတယ်။ရှာလော့ဟုံးကဂျူလီတေဆုံးရပုံကိုတွေးနေပြီးတော့ဒေါက်တာဝက်ဆန်ကတော့ရှာလော့ဟုံးတယောက်အမှုနဲ့ပတ်သက်ပြီးဘာတွေတွေးနေလဲလို့စဉ်းစားနေပါတယ်။ညမှောင်လာတော့ခြံထဲမှာကျက်တိကလွတ်လွတ်လပ်လပ်ရှောက်သွားနေပြီမယ်လေသူတို့ရှိတဲ့တန်လျာနေတော့ဝေးလွန်ပါတယ်ဒါကြောင့်လူနဲ့မရပဲဖြစ်နေပါတယ်လူနဲ့ရသည့်တိုင်အောင်လေလူသားတဦးတယောက်ကိုမှမတိုက်ခိုက်အောင်စနစ်တကျတုံ့တင်ထားတာမို့ထိုကျက်တိဟာတကဘာလုံးမှာရှိတဲ့လီယိုပက်အမျိုးအစားကျက်တိတွေထဲမှာတော့အအေးဆုံးအရင်ဆုံးနဲ့အန္တရာယ်မရှိဆုံးကျက်တိပဲလို့ဒေါက်တာဝက်ဆန်လည်းတွေးနေပါတယ်ခဏကြာတော့ဒေါက်တာဝက်ဆန်ကစကားဆပြောပါတယ်အန်ထိုနီအခန်းထဲကနွားနို့ပကံကဒီကျက်တဲ့အတွက်သေးလို့မနေဘူးလားဗျဒီတော့ရှာလော့ဟုံးကဘာလဲဝက်ဆန်ခင်ဗျားကနွားနုပကံဟာကျက်တဲ့ကိုတိုက်တာလို့ထင်နေတာလားသူတို့ပြန်ပြောပါတယ်မဟုတ်လို့လားမစ္စတာဟုံးဒီအိမ်မှာကြောင်လဲမမွေဘူးပြီးတော့ကျက်တဲ့ကကြောင်အကြီးစားမှုသူ့ကိုနွားနုတိုက်တာဖြစ်မယ်လို့ခင်ဗျားပဲပြောခဲ့တယ်လေဒေါက်တာဝက်ဆန်ကသူတို့ပြန်ပြောပါတယ်လောလောဆယ်ထားပါဦးဝက်ဆန်ဒီကျက်တဲ့ကိုမေ့တာကျက်တစ်ကိုဘာမှအနေနဲ့မပြုတ်နိုင်အောင်ပုံသွင်းပြီးမှလူရှိန်အောင်ခြံထဲမှာလွှတ်ထားတာတဘာမှမကြဘူးဒီကိစ္စကဒီကျက်တစ်နဲ့လည်းမဆိုင်ပါဘူးကျုပ်ထင်တာတခြားတစ်ခုဗျကျုပ်ထင်တဲ့အတိုင်းဆိုရင်ကျုပ်တို့သာမရှိရင်ဒီညလူစီသိနိုင်တယ်ဒီညမဟုတ်လေနောက်တညညပေါ့တို့တို့ပြောနေတော့မှဆန်အိမ်ကြီးစီကနေမိအိမ်အချက်ပြတာကိုတွေ့လို့ရှာလို့ဟုံးလို့လဲကျက်တစ်ကြီးကိုရှောင်ရှားပြီးတော့ဆန်အိမ်ကြီးစီသွားကြပါတယ်လူစီကအိမ်တကမာကြီးဖွင့်ပေးပြီးတော့ရှာလော့ဟုံးတို့ကိုဂျူလီရဲ့အိမ်ခန်းနဲ့ခေါ်သွားပါတယ်အိမ်ခန်းကိုရောက်တော့ရှာလော့ဟုံးကလူစီကိုသူမရဲ့အခန်းပြန်အိပ်စီပြီးသူတို့နှစ်ယောက်ကတော့ဂျူလီအခန်းထဲမှာကြံခဲ့ပါတယ်ရှာလော့ဟုံးကဖျောင်းနိုင်ပြီးထုံပြီးတော့ခုံးမှထိုင်နေပါတယ်ဒေါက်တာဝက်ဆန်ကတော့ကရင်ပေါ်မှာထိုင်ရင်းဘေးတစ်ဖက်တစ်ချက်အခန်းတွေမှာမစ္စတာအန်ထိုနီကအိပ်နေသလားဘာလုပ်နေလဲလူစီကရောအိမ်များအိပ်နေသလားဘာလုပ်နေလဲအမျိုးစုံတွေးနေပါတယ်ခင်ဗျားတနက်အသင့်ပြင်ထားတယ်မလားရှာလော့ဟုံးကပြောတော့ဒေါက်တာဝက်ဆန်လဲကိုအင်းကြီးအိတ်ထဲကပစ္စတိုကိုဆန်းလိုက်ပါတယ်ပြီးတော့ရှာလော့ဟုံးကဆက်ပြောပါတယ်ကျွန်တော်ကလက်မှာဒုတ်ကင်ထားရတော့အရေးကြောင်းဆိုရင်ခင်ဗျားတနက်ကိုတုံးရမယ်ခင်ဗျားကိုယ်နဲ့တုံးရမှာဗျဒေါက်တာဝက်ဆန်ကတော့ရှာလော့ဟုံးဒုတ်ကင်ပြီးဘာလို့နေလဲသိချင်ပေမဲ့မေးလဲပြောမှာမဟုတ်လို့ဘာမှမမေးတော့ပဲဂရင်မော်ထိုင်ရင်တဖြည်းဖြည်းငိုက်ညီလာပါတယ်ရှာလော့ဟုံးကတော့ထိုင်နေရင်လက်ထဲမှာအချိန်လုံးပုံစံဒုတ်ရှိရှိကိုကင်ပြီးတော့အန်ထိုနီနဲ့ယခုသူတို့ရှိနေတဲ့အခန်းနှခန်းရဲ့ခြားက
နိုင်ရံမှာဖောက်ထားတဲ့လေဝင်ပေါက်ကိုအာယုံစူးဆိုင်ပြီးကြည့်နေပါတယ်။လူခေါ်တဲ့ကျိုးကလည်းဂရင်ကောင်းရင်ကတဆင့်လေဝင်ပေါက်ကိုဖျက်သွားတာမို့ဂရင်ကနေနိုင်ရံလေဝင်ပေါက်ထိတဆက်တည်းဖြစ်နေတဲ့ကျိုးကိုလည်းရှာလော့ဟုံကဂရုတစိုက်ကြည့်နေပါတယ်။ဒေါက်တာဝက်ဆန်တယောက်ငိုင်ပြီးလို့ကောင်းနေတော့မှရွှမ်းကနေဘုံကနေနဲ့ထုတ်ရိုက်တဲ့အတန်နဲ့အတူအန်တိုနီအခန်းဘက်ကနေအားကနေကြေလောင်စွာအော်တန်ကိုကြားလို့ပစ္စတိုကိုအမြန်ဆွဲထုတ်လိုက်ပါတယ်။ရှာလော့ဟုံကတော့ဖျောင်းနိုင်ပြီးကိုတစ်ဖက်တို့ကိုတစ်ဖက်ကရင်လေဝင်ပေါက်ကိုလှမ်းကြည့်နေပါတယ်။ကဲဝက်ဆန်ကြီးအန်တိုနီတော့တေးလားရှင်လားကြုတ်လည်းမပြောတတ်ဘူး။လာသွားကြည့်ရအောင်။လူစီကိုလည်းခေါ်ပြီးတော့အန်တိုနီအခန်းထဲကိုဝင်ကြည့်ကြပါတယ်။အန်တိုနီရဲ့လက်ဘင်းမှာမွေးတကောင်ရစ်ပတ်နေပြီးတော့အန်တိုနီကပါဇက်ကြီးဟာလို့မျက်စိပြူးပြီးတေးဆုံးနေပြီဖြစ်ပါတယ်။ကျမ်းမြင်မှာလည်းမွေးဖမ်းတဲ့ queen shot တစ်ခုကိုတွေ့ရပါတယ်။ရှာလော့ဟုံလည်းကြိုးကွင်းတစ်ကွင်းအမြန်ရှာပြီးတော့သူကင်ထားတဲ့ဒုတ်ချောင်းထိတ်မှာ queen shot တစ်ခုလုပ်ပြီးမွေးကိုဖမ်းပါတယ်။ဒီနောက်မွေးကိုတည်တည်ချာချာကြည့်ပြီးမိကန်တစ်တာနဲ့ထည့်လိုက်ပါတယ်။ပြီးတော့မိကန်တစ်တာတကားကိုပိတ်ပြီးအန်တိုနီဘက်ကိုကြည့်တော့ဒေါက်တာဝက်ဆန်ကအန်တိုနီကိုစမ်းသပ်နေပါတယ်။အသက်မရှိတော့ဘူးမစ္စတာဟုံး။မတတ်နိုင်ဘူးဝက်ဆန်ကြီး။သူ့အတက်သူစူးတာပဲ။ဒီမွေကို तू ကမိကန်တစ်တာနဲ့ထည့်သိမ်းထားတာကို။ကဲလူစီရေမင်းပထွေးရဟောဒီလေဝင်ပေါက်ကနေမွေလှုပ်ပြီးတော့မင်းကိုတတ်ဖို့လှုပ်တာပဲဂျူလီကိုလည်းဒီနီးနဲ့တတ်ခဲ့တယ်အကြောင်းရင်းကတော့မင်းတို့တွေမင်္ဂလာဆောင်ရင်ပေးရမယ့်အမွေတွေမပေးချင်လို့ပဲပေးဖို့သူ့မှာမရှိတော့တာလည်းဖြစ်နိုင်တယ်ဒါကမင်းသိထားရမယ့်အမှုသွားအမှုလာဖြစ်စင်ပဲကဲရဲခေါ်ပြီးတော့ထမင်းချက်မစ္စတာနော်တန်ရှိတယ်မလားသူ့ကိုပဲရဲဌာနအကြောင်းကြားခိုင်းလိုက်တော့ထမင်းချက်မစ္စတာနော်တန်ကရဲစခန်းသွားတဲ့အချိန်မှာရှာလော့ဟုံးတို့၃ယောက်လည်းအေကန်းကိုထွက်လာပြီးထိုင်ကြပါတယ်။ဝက်ဆန်ကြီးကလီမာတွေကိုတတ်ချင်တဲ့ရည်ရွယ်ချက်ကတော့ကြုတ်ပြောပြီးပြီ။ဒါနဲ့ဘယ်လိုတတ်လဲဆိုတာခင်ဗျားသိချင်လား။အော်မွေးလှုပ်ပြီးတတ်တယ်မဟုတ်လား။ဒေါက်တာဝက်ဆန်ကဒီလိုပြောတဲ့အချိန်မှာလူစီကကျမအရန်သိချင်ပါတယ်ပြောပြပါလားဆုံတော်ကြီး။ဟုတ်ပြီ။ဒါနဲ့လူစီနဲ့ဝက်ဆန်မွေးကြိုက်ခံရတဲ့သူကအစိတ်တက်တဲ့ပုံမပေါ်တာထူးဆန်းမနေဘူးလားထူးဆန်းတာပေါ့မစ္စတာဟုံးကောင်းပြီဝက်ဆန်ခင်ဗျားလဲဆရာဝန်တယောက်အနေနဲ့မွေစိုးတွေအကြောင်းရေးထားတဲ့စာအုပ်ဖတ်တင်တယ်ဒီမွေမျိုးစားကဂျိုးပန်းရှောက်မွေလို့လည်းခေါ်တယ်ကန္နာယမွေလို့လည်းခေါ်တယ်အိန္ဒိယနယ်မြေတွေမှာလည်းရှိတတ်တယ်အိန္ဒိယနယ်မြေတွေမှာနေတဲ့ဂျစ်ဆီလူမျိုးတွေတချို့ရှိတယ်ဗျသူတို့မွေအလယ်မှာပြရင်ဒီမွေကိုသုံးတတ်ကြတယ်အဲ့ဒီမွေကြိုက်ရင်အစိတ်တက်လာတဲ့လက္ခဏာလုံးဝမရှိဘူးပုံမှန်ဆိုမွေကြိုက်ခံရလို့အစိတ်တက်ရင်ပြာနှမ်းသွားတတ်ကြတယ်။ခုမွေရအဲ့လိုမဟုတ်ဘူး။အစိတ်တက်တဲ့လက္ခဏာဘာမှမရှိပဲနှလုံးရက်ပြီးခဏအတွင်းတည်သွားတတ်တယ်။ပြီးတော့တခြားမွေကြိုက်ရင်အဆွေရအတိတာထင်ရှားအောင်မြင်ရပေမဲ့ဒီမွေကြိုက်လို့ကတော့အဆွေရကိုမရှာလိနဲ့။အပောက်ရလောက်ပဲရှိတဲ့အပြင်အရေပြားမှာအနီရောင်လေးတော့မတန်းဘူး။တော်ရုံမှုရင်းဆရာဝန်နေဒီအဆွေရကိုမရှာနိုင်ဘူးဗျ။ဒါကြောင့်မွေကြိုက်မှန်းမသိတော့ဘာကြောင့်ဆိုတာအဖြေရှာမရဘူး။ရုတ်တရက်နှလုံးခုန်ရက်လို့တည်တယ်ဆိုပြီးမှတ်ချက်ပေးခဲ့ကြတာပဲအန်တိုနီယာဒီမွေတွေကိုသူ့မိတ်ဆွေအိန္ဒိယနေစီကနေရတဲ့သဘောရှိတယ်ခုနကကျမ်းမြင်ရမွေဖမ်းတဲ့ queen shot ကိုမသုံးပဲကျိုးမြန်ရှာပြီးဒုတ်မှာတက်ဖန်တာကကျမ်းမြင်ပေါ်က queen shot မှာအန်တိုနီရဲ့လက်ပွေရှိနေမှာပဲလေကျုပ်ပါကရင်ကျုပ်လက်ပွေတွေထက်နေလိမ့်မယ်ဒါကြောင့်လဲမိကန်တစ်တာကိုလည်းဒုတ်နဲ့ပဲကျုပ်တွန်းပိတ်လိုက်တယ်ဒီအိမ်ရောက်တော့ကျုပ်သတိထားမိတာကပြင်ပလေးကိုအခန်းတစ်ခန်းချင်းစီကိုအစင်းစင်းဖြတ်အောင်လှုပ်ထားတာရယ်။ကောင်းလောင်းကျိုးကိုလည်းအခန်းတောက်လျှောက်ဆက်ထားတာရယ်ဟာတကယ်ကိုမလို့အပဲလှုပ်ထားတဲ့အယူးလှုပ်ကြီးဗျ။ရှာလော့ဟုံးကပြောရင်လည်းရုတ်တရက်လေးတန်မာလာပြီးမျက်နှာနီးရဲသွားပါတယ်။ဒေါသလည်းပြင်းပြင်းထန်ထန်ထွက်လာပုံပေါ်ပါတယ်။တစ်ချိန်တည်းမှာပဲလူစီဟာလည်းမျက်ရည်တွေကျလာပြီးကွယ်လွန်သူညီမဖြစ်တဲ့ဂျူလီရဲ့နာမည်ကိုတပြီးငိုပါတော့တယ်။ဒီတော့မှပဲရှာလော့ဟုံးဒေါသထွက်ရတာကဂျူလီကိုအန်တိုနီတတ်လိုက်တာကိုမခံမရဖြစ်နေကြအောင်ဒေါက်တာဝက်ဆန်ရိတ်ဆားမိပါတော့တယ်။ပြီးတဲ့နောက်တော့ရှာလော့ဟုံးကဆက်ပြောပါတယ်။အခန်းလေးကိုစစ်ဆေးပြီးတော့ဂျူလီကိုတည်အောင်လုပ်တဲ့လူဟာအပြင်ရလာတာမဟုတ်ဘူး။လူလည်းမဝင်နိုင်ဘူး။ပြီးတော့ဒီအခန်းသုံးခန်းနဲ့ပဲဆက်နွယ်နေတာကျွန်တော်သိလိုက်တယ်။လေဝင်ပေါက်တရားနေအိယာခေါင်းရင်းနေစီခေါင်းလောင်းကျိုးတွေတောက်လျှောက်တွေ့ထားတာကိုကြည့်ပြီးတော့ဘလို့တရားဝင်လာနိုင်လဲလို့စဉ်းစားတယ်ဗျ။ဒီတော့မွေကိုပဲသွားမြင်တယ်ဂျူလီတည်တဲ့အချိန်မွေစိတ်လည်းမတက်တော့ဘာဖြစ်နိုင်မလဲစဉ်းစားရင်ဂျိုးဒန်လျှောက်မွေလို့ခေါ်တဲ့အိန္ဒိယမွေတစ်မျိုးကိုသွားသတိပြုမိတယ်။အဲ့ဒီမွေကိုဂျိုးဒန်လျှောက်သွားနိုင်အောင်လေ့ကျင့်ပေးလို့ရတယ်။တသစ်လိုအကောင်မျိုးကိုတော့ကြောင်တကောင်လိုတုံတင်လေ့လာနိုင်သေးတာပဲအန်တိုနီက
ဒီတော့ဒီမွေကိုနှုတ်တိုက်ပြီးဂျိုးရန်ရှောက်လေ့ကျင့်ပေးဖို့အန်တိုနီတော့ကမခက်လာပါဘူးမွေရဲ့ငကူဗီဇကိုကလည်းဂျိုးရန်ပေါ်ရောက်ရင်ဆုံးတဲ့အထိတောက်လျှောက်သွားခြင်းနဲ့ဂျိုးရန်ဆုံးရင်လူကိုတွေ့တော့မွေကပေါက်ချင်လဲပေါက်မယ်မပေါက်ချင်လဲမပေါက်ဘူးဒါကတော့ကံပဲအန်တိုနီကမွေလွှတ်ပြီးတော့ဂျူလီကိုလှုပ်ကြံတော့ကမွေကမပေါက်ပဲပြန်ပြန်သွားလို့ဂျူလီကတရွှိရွှိမိတံမြဲကြားခဲ့တယ်လေသူကမွေလွှတ်ပြီးရင်သူ့ကလထိုင်ပေါ်တက်ပြီးလေဝင်ပေါက်ကနေတစ်ဖက်ခန်းကိုချမ်းချောင်းကြည့်တယ်ဗျာသူ့ကလထိုင်မှာသူ့ခြေရာတွေတွေ့တယ်ဂျူလီကိုမွေကပေါက်မသွားတဲ့ညတွေကဂျူလီကတရွှိရွှိနဲ့အတံမဲကြားပြီးတကယ်ပေါက်သွားတဲ့ညတော့သူမှတည်သွားခဲ့ရတယ်လေနောက်ပြီးတော့အန်တိုနီကမွေကိုလွှတ်တဲ့အချိန်ကလထိုင်ပေါ်တက်ကြည့်တယ်ဆိုတာဘလို့သိလဲဆိုတော့သူ့ရဲ့ကလထိုင်ပေါ်မှာခြေရာတွေကြုတ်တွေ့တယ်ဗျာခုညတော့ तू ကမွေလွတ်တုံးကျွန်တော်ကဒုတ်နဲ့ဇက်တိုက်ရိုက်တာမွေကိုထိတယ်ဗျမွေကမတီးပဲဒေါသတကြီးနဲ့အန်တိုနီအခန်းဘက်ကိုပြန်ဝင်တော့ကလထိုင်ပေါ်တက်မလို့လုံနေတဲ့အန်တိုနီအပေါ်ကိုကြသွားတယ်ဒေါသကြီးနေတော့မွေကလည်းပေါက်တော့တာပေါ့ဒါနဲ့ပဲအန်တိုနီဇက်သိမ်းရတာပဲသိမ့်မကြခင်တော့ရဲဌာနကရောက်လာပြီးစစ်ဆေးကြပါတယ်အန်တိုနီအလောင်းကိုလည်းတည်ယူသွားကြပြီးမိခင်တစ်တာတွေကမွေကိုလည်းယူဆောင်သွားကြပါတယ်မနက်လင်းတော့မနက်ရထားနဲ့ရှာလော့ခ်ဟုံးတို့လည်းလန်ဒန်ကိုပြန်လာခဲ့ကြပါတယ်တပတ်ခန့်ကြာပြီးချိန်မှာတော့ရှာလော့ခ်ဟုံးတို့နေအိမ်ကိုလူစီနဲ့အမျိုးသားတအူရောက်လာပါတယ်လူစီနဲ့ပါလာတဲ့သူကသူမနဲ့လက်ထပ်မဲ့ဘရိုင်ယန်ဆိုသူဖြစ်ပြီးလူစီကရှာလော့ခ်ဟုံးတို့နဲ့ဘရိုင်ယန်ကိုမိတ်ဆက်ပေးပါတယ်ပြီးတော့လူစီကစာအိတ်လေးတစ်အိတ်ထုတ်ပေးပြီးတော့ရှာလော့ခ်ဟုံးကိုပြောပါတယ်ဒါကကျမချစ်သူလာစာတွေကတချို့ပါပဲစုံတော်ကြီးစုံတော်ကြီးအတွက်ပါနဲတော့နဲပါတယ်ဒါပေမဲ့ကျမကစတုတ်မိုရန်ဆန်အင်ကိုအမွေရတယ်ရှင်။အဲ့ဒီအိမ်ရောက်ပြီးရတဲ့ငွေတွေကစုံတော်ကြီးကိုအမှုလိုက်ကအဖြစ်တည်ထောင်ပေးပါမယ်။ကျမတို့ညီမရဲ့အိမ်နှခန်းနဲ့ပေါင်2000ကတော့မစ္စတာအန်တိုနီဖြုံးလိုက်လို့ကုန်ပြီ။ဒါကြောင့်ခုတော့ဒီငွေလေးကိုပဲလက်ခံပေးပါနော်။လူစီကပြောတော့ရှာလော့ဟုံးကဒေါက်တာဝတ်ဆန်ဘက်ကိုလှည့်ကြည့်ပြီးပြောပါတယ်။ဝတ်ဆန်ရေဒီအမှုကကျွန်တော်တယောက်ထဲလိုက်တာမဟုတ်ဘူးလေ။ခင်ဗျားလည်းပါတယ်။ဒီတော့ဒီငွေကိုကျွန်တော်ကလူစီတို့အတွက်ကြိုတင်မင်္ဂလာလက်ဖွဲ့အဖြစ်ပေးခြင်းနဲ့ခင်ဗျားတဘောကရောဒီလိုမေးတော့ဒေါက်တာဝက်ဆန်ကကျုပ်တဘောကတော့လူနာကိုဆေးပေးတဲ့အချိန်ကလွယ်ရင်ဂျန်တဲ့အချိန်ခင်ဗျားတဘောတိုင်းမှာပဲသူကဲ့သို့ပြုံးပြီးပြန်ဖြေပါတယ်ဒီတော့ရှာလော့ဟုံးကငွေဆက်ကူအိတ်ကိုဂျူလီလက်ထဲပြန်ထည့်ပေးပြီးတော့ဒါကမင်္ဂလာလက်ဖွဲ့ငွေပဲမင်းတို့လင်မယားဦးအောင်မင်းအောင်ပေါင်းရပါစေလို့ငါတို့တွေဆုတောင်းမိတယ်ကျေးဇူးပါဆုံတော့ကြည့်ရဲ့ဒါပေမဲ့လေအိမ်ရောက်ပြီးငွေရလို့ရှိရင်တော့အမှုလိုက်ခပေးရင်မငင်းရဘူးနော်လူစီကထိုးထိုးပြောပါတယ်အေးပါလူစီဟုတ်ပါပြီဒါနဲ့ထပ်ပြောမလို့မင်းတို့မင်္ဂလာပွဲကိုလက်ဖွဲ့ကြီးကြီးမားမားနဲ့လာမလို့စဉ်းစားထားတယ်အကယ်၍များတို့တွေမလာနိုင်ခဲ့ရင်တော့အိမ်ရောက်ပြီးတို့ကိုပေးမယ့်ငွေကိုမင်းတို့မင်္ဂလာလက်ဖွဲ့အဖြစ်ပဲထပ်လောင်းပြီးတို့ကပေးခြင်းတယ်အဲ့ဒါကိုလည်းမင်းဘက်ကငင်းမှုမကြိုးစားနဲ့ဟုတ်ပြီလားကျွန်တော်တို့ကိုခင်းနေဆိုရင်ကျွန်တော်တို့စကားကိုနားထောင်စေခြင်းနဲ့ရှာလော့ဟုံးကဒီလိုပြောတော့လူစီဟာမျက်ရည်တွေဝဲပြီးရှာလော့ဟုံးကိုကြည့်ပါတယ်။ရှင်ကတကယ်အာဃာတလူပါပဲဆိုတော့ကြည်ဒါနဲ့များခုထိမိမ့်မမရသေးတာအံ့ဩမိတယ်။လူစီကမျက်ရည်ဝဲရာကနေပြန်ကန်ပြီးတော့ထိုကဲ့သို့စနောက်သွားပါသေးတယ်။ဒီနောက်သူမတို့ဇုံတွဲလဲပြန်သွားကြပါတယ်။ဘလို့လဲဗျမစ္စတာဟုံးလူစီတို့မင်္ဂလာဆောင်သွားမှာလား။ဒေါက်တာဝတ်ဆန်ကမေးပါတယ်။မသွားဘူးဗျ။ရှာလော့ဟုံးကခက်ပြက်ပြက်ပဲပြန်ဖြေပါတယ်ပြီးတော့ရှာလော့ဟုံးကပရင်းပေါက်နာတွားရက်ပြီးအပြင်ကိုကြည့်နေပါတယ်ဒေါက်တာဝက်ဆန်ကတော့တဟားဟားနဲ့ရေမောနေပါတယ်ရေရင်းနဲ့ပဲဒေါက်တာဝက်ဆန်ကရှာလော့ဟုံးကိုကြည့်တော့ပရင်းပေါက်နာမှာရက်နေတဲ့ရှာလော့ဟုံးကစီးတံကိုပြင်းပြင်းဖွာပြီးမျက်မှောင်ကြီးကျုံလို့အပြင်ကလမ်းသွားလမ်းလာတွေကိုမျက်လုံးအသေးကြီးနဲ့ငေးကြည့်နေပါတယ်ဒီတော့ဒေါက်တာဝက်ဆန်လည်းချက်ချင်းသဘောပေါက်ပြီးရေတာကိုရက်လိုက်ပါတယ်လူစီမပြန်ခင်စနောက်သွားတဲ့စကားတခွန်းကရှာလော့ဟုံးရဲ့နှလုံးသားကိုထိခိုက်စေပြီးတော့ရှာလော့ဟုံးကသူသိတ်ချရတဲ့တယောက်ထဲသောကွယ်လွန်သူချစ်သူဟောင်းကိုတတိအရာကြီးရပြီးပဒင်းပေါက်နာရဲ့လိုတွေးနေပြီဆိုတာဒေါက်တာဝက်ဆန်သိလိုက်ပါပြီ။ဒါကြောင့်ဒေါက်တာဝက်ဆန်လည်းရှာလော့ဟုံးတယောက်ထဲလွတ်လွတ်လပ်လပ်နေနိုင်မှုဆိုပြီးရှောင်ပေးတဲ့အနေနဲ့သပင်ညက်ဆိုင်သွားမယ်ဆိုပြီးတော့အိမ်ကနေထွက်လာခဲ့ပါတော့တယ်။ဒီနေ့တင်ဆက်ပေးခဲ့တဲ့ရှာလော့ခ်ဟုံးနဲ့ဒုက္ခသည်ညီအမနှစ်ဦးဆိုရဲဘာသာပြန်ဇာတ်လမ်းလေးကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျာဒီဇာတ်လမ်းလေးကိုကြိုက်နှစ်သက်တယ်ဆိုရင်မိတ်ဆွေများအနေနဲ့ like လေးပေးခဲ့ဖို့လည်းမေတ္တာရက်ခံပါရစေခင်ဗျာအားပေးနှဆိုင်ခဲ့တဲ့သူအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ